ဒီကနေ့တော့ကျွန်တော်ဝယ်ထားတဲ့စပိန်နောင်မြေအကြောင်းလေးကို review ပေးသွားမှာဖြစ်ပါတယ်ဒီနောင်မြေလေးကိုကျွန်တော်ဝယ်ထားတာနည်းနည်းတော့ကြိုက်ပါတော့ခုမှလုတ်ပေးရဆိုလည်းဒါကျွန်တော်သုံးပြီးတော့ဘလိုအနေထားရှိလဲဆို review လေးကိုပြပေးသွားတာဖြစ်ပါတယ်ကဲဘူးထဲမှာဘာပါလဲဆိုရင်တော့သူကအာသင်ဂျိုးရဲ့ပတ်တဲ့ဂျိုးရဲ့ဒီမီးသီးလေးရဲ့ပေါ့နော်တက်ရတာလည်းလွယ်ပါတယ်ကျွန်တော်ဒီမှာသူ့ရဲ့ဟိုခွင်းအတိုင်းလေးပေါ့နော်ဒီမှာဆွတ်လိုက်ရုံပါပဲဆွတ်ပြီးလဲဒါကပြုတ်မကျဘူးနော်သူကဒီမှာအပေါ်မှာကလစ်လေးပါသေးရောနော်အဲ့ကလစ်လေးနဲ့သူကတွဲထားတာပါဖြုတ်ရင်လည်းအဲ့ကလစ်လေးကိုဖိပြီးဖြုတ်လိုက်ရုံပါပဲဒါကတော့သူ့ရဲ့အာသင်ပေါက်ပါအသွင်းပေါက်ကလည်းဒါ Android ပေါက်နဲ့လာတယ်ဗောနော် UU ကျွန်တော်တို့ဒီအသွင်းဂျိုးလေးပျောက်သွားရင်တော့ UU Android ဖုန်းဂျိုးရည်နဲ့သွင်းလို့ရပါတယ်ပစ္စည်းကတော့ဒီ3မျိုးပါတယ်ဗောနော်နောက်အညွှန်းဆိုင်ရလေးတော့ပါသေးတယ်ကျွန်တော်ကတော့ပျောက်သွားလို့ပါကျွန်တော်တို့ဒါအသွင်းနာဗောနော်အသွင်းရင်လေသူကဒီမှာခလုတ်မှာမီးနီလေးလင်းပြီးတော့ဒီလိုလေးအချက်ပြထားပါတယ်အပြည့်သွားရင်တော့သူကဒီလိုမီးစိမ်းလေးပြောင်းသွားတယ်ဗောနော်ဒီကောင်းကိုကြိုက်တာကျွန်တော်အဲ့ဒါတစ်ခုပါတယ်ဗောနော်အပြည့်တဲ့ခါအဲ့လိုသိရပါတော့မဟုတ်လို့ရှိရင်ကျွန်တော်တို့ကဘယ်နှစ်နာရီသွင်းရမယ်ဘယ်လောက်သွင်းရမယ်မှန်းဆိုတာမသိရဘူးလေနော်ကြာရင်ဒီပစ္စည်းကိုအဲ့လိုမျိုးဟိုဘယ်လိုပြောမလဲအားပြည့်တာမတိရလို့ရှိရင်ရည်ရှည်ကြလို့ရှိရင်ကျွန်တော်တို့ဒီပစ္စည်းကိုထိခိုက်နိုင်တယ်ပေါ့ဗျာသူ့မှာကျွန်တော်တို့ဒါမီးက3မျိုးပါတယ်ပေါ့နော်ဒီအနီရောင်လေးရဲ့ဒီအဝါနေရာကတော့ဒါအဖြူပေါ့နော်အဖြူရဲ့သူကအပြာလေးရဲ့3ရောင်ပေါ့နော်ပြီးတော့ဒီကောက်မှာကျွန်တော်တို့မထင်ထားတာလေးတခုရှိရပေါ့နော်အဲ့ဒါသူ့ရဲ့ဒီခလုတ်လေးရပေါ့နော်ဒီခလုတ်အဖြူလေးရသူကအနုမြူနဲ့လာတယ်ပေါ့နော်အနုမြူဆိုတာဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ဒီအမောင်ထဲမှာဆိုလို့ရှိရင်လင်းနေအောင်ပြောပါပေါ့နော်သူကဒီတိုင်းတော့မလင်းပေါ့နော်သူ့ကိုဘယ်လိုပြောမလဲအလင်းအရင်ပေးထားတယ်အဲ့ဒီသူကအဲ့ရသွားတဲ့အလင်းကိုသူအမောင်ထဲမှာသူလင်းနေရပါတော့ကဲဒီမှာကျွန်တော်ပြထားပါဗျအဲ့လိုလေးလင်းနေအောင်ပြောတာပါအခုကျွန်တော်တို့ဒီမီးသီးလေးကိုဆန်းကြည့်အောင်ပါနော်သူကခလုတ်ဖွင့်မယ်ဆိုရင်အဲ့ဒီခလုတ်လေးကိုသူဖိထားရပါတော့ဖိထားရင်လင်းလာမယ်ဒါကတော့ပထမတစ်မျိုးပါနော်ပထမတစ်မျိုးကဘယ်လိုလဲဆိုရင်သူကမီးနီလေးလင်းမယ်အဖြူနဲ့ပြနေကစားနေပါပေါ့နော်အဲနောက်တစ်မျိုးကတော့ဒါမီးနီလေးကအကြာကြီးလင်းနေမယ်နောက်တစ်မျိုးကတော့အဖြူနဲ့ပြန်နဲ့ကစားမယ်ပေါ့နော်ဖြူနဲ့ပြန်နဲ့နှစ်မျိုးလေးကစားမှာပါခဲဒါကတော့နောက်တစ်မျိုးဒါကတော့ကျွန်တော်အကြိုက်ဆုံးပါအပြာလင်းမယ်အနီလင်းမယ်ပြီးရင်တော့အဖြူလင်းမယ်အဲလိုသုံးခုလုံးလင်းပြီးရင်တပြိုင်တည်းပြန်လင်းတယ်အဲကျွန်တော်ပြန်ပြမယ်အပြာလာမယ်အနီလာမယ်အဖြူလာမယ်ပြီးရင်သုံးမျိုးလုံးလာတာပေါ့နော်အဲအဲ့အလေးကိုကျွန်တော်အကြိုက်တာပါဒါကတော့၄ချက်မြောက်ကကျွန်တော်အကြိုက်ဆုံးအရာတစ်ခုပေါ့နော်အဲဒီ၅ချက်မြောက်ကလည်းသူကပုံစံတူပါပဲ၅ချက်မြောက်ကတော့သူကဒီမီးသုံးနှမ်းလုံးကစားနေရပါတော့ဒါ6ခုမြောက်ကတော့အပြာတီးတက်ပါအပြာ crazy အတွက်အပြာတီးတက်လင်းတဲ့အရာလေးပါနောက်ဆုံးချက်ကတော့ဒါအနီရောင်လင်းတာပါတော့အနီရောင်လေးကမိတ်တုံမိတ်တုံလင်းနေတဲ့အနီရောင် crazy တက်ကတော့ဒါအကြိုက်ပဲပေါ့နော်အဲ့တော့ကျွန်တော်ဘလို့ပြန်ပိတ်ရင်ပိတ်တာလည်းလွယ်ပါတယ်ဒီကောင်လေးကိုဖိထားလိုက်အောင်ပါပဲခလုတ်လေးကိုဖိထားလိုက်ရင်ဒါပိတ်သွားပါပြီအဲ့တော့ဒီမီးသီးလေးမှာပါတဲ့အရာ9မျိုးကိုပြန်ပြောမယ်ဆိုရင်နံပါတ်1ကတော့အနီရောင်လေးကယက်နေမယ်အဖြူနဲ့ပြန်နေကစားနေမယ်နံပါတ်2ကအနီရောင်လေးကလင်းနေမယ်ပေါ့နော်ယက်နေမှာပေါ့နံပါတ်3ကတော့အဖြူနဲ့အပြာနဲ့ကစားမယ်လေးချက်မြောက်ကတော့အပြာလေးလင်းမယ်ပြီးအနီလေးလင်းမယ်ပြီးအဖြူလေးလင်းမယ်အဲအသုံးခုလုံးပြီးသွားရင်တော့အပြာနီဖြူ3ရောင်လုံးပြန်လင်းမယ်အဲနံပါတ်5ကတော့ပြာရောအနီရောဖြူရော3ရောင်လုံးလင်းမယ်နံပါတ်6ကတော့အပြာလေးကမိတ်တုံမိတ်တုံလေးဖြစ်မယ်နံပါတ်9ကတော့အနီရောင်လေးကမိတ်တုံမိတ်တုံလေးဖြစ်မယ်ဒီကောင်လေးကစပိန်နောက်မီးဖြစ်တဲ့အတွက်များသောအားဖြင့်တော့ဒီဖိနိုင်ကောင်အောက်ကဖရိတ်မှာပဲတက်တယ်ပေါ့နော်ဒါပေမဲ့ဒါကိုကြိုက်တဲ့နေရာမှာတော့ကိုတက်လို့ရပါတယ်ဒီအခုကျွန်တော်ဘယ်လိုတက်မလဲဆိုတာနမူနာလေးပြမယ်ပေါ့နော်အရင်ဆုံးကသူ့မှာပါတဲ့ဂျိုးလေးကိုကျွန်တော်ဖရိတ်ကြိုက်တဲ့နေရာမှာပေါ့နော်ဖရိတ်တဲ့နေရာမှာကျွန်တော်ဒီလိုမျိုးလေးပတ်လိုက်မယ်ပေါ့နော်ခပတ်လေးပေါ့နော်ဒါခပတ်လို့ပုံစံမျိုးလေးသူ့ရဲ့ check clean နဲ့တော့ချိန်လိုက်မယ်ဒီကျွန်တော်ဒါမီးတက်မယ်ပေါ့နော်မီးတက်မယ်ဆိုရင်နောက်မှာသူက၄ဒေါင်လေးပါတယ်အဲ့၄ဒေါင်လေးကိုသူ့အထိုင်တိုင်းလေးဒီမှာဆွတ်လိုက်မယ်ပေါ့နော်ဒါကတော့ကျွန်တော်ဒဲတက်တဲ့အနေထားလေးပါ။သူကမော့လို့လည်းရမယ်၊ငုံလို့လည်းရမယ်ပေါ့နော်။လှဲလို့တော့မရပါဘူး။လှဲမရတော့ကျွန်တော်ဘယ်လိုလုပ်မလဲဆိုဒီကောင်လေးကိုဖြုတ်လိုက်မယ်။ဖြုတ်ပြီးလို့ရှိရင်ပဲဖြုတ်တာလည်းလွယ်တော့နောက်ကဒီထောက်လေးကိုဖိပြီးတော့ဖြုတ်လိုက်မှာပဲ။ဒါကတော့လှဲတက်မှာပေါ့။လှဲတက်မယ်ဆိုရင်လိုလေးလှဲပြီးတော့သူ့အစွတ်တိုင်းလေးပဲလေးတောင်လေးကိုဒါသူ့ခွင်လေးတဲ့တော့ထည့်လိုက်ရင်ရပါပြီ။သူကငုံလို့လည်းရမယ်၊မော့လို့လည်းရမယ်ပေါ့နော်။အဲအဲ့တော့ဒါကတော့တက်နီးလေးပေါ့ဗျာ။ဒီကောင်လေးရဲ့အဓိကအားနည်းချက်ကတော့ရေဆူမခံတာပါသူ့ရဲ့ဘူးမှလည်းရေဆူခံနေဆိုပြီးဘာမှရေးမထားပါဘူးအဲအဲ့တော့သူ့ရဲ့ဈေးနှုန်းလေးကဘယ်လောက်လဲဒီကောင်ကိုကျွန်တော်6လပိုင်းလုံးကဝယ်ထားပါဘောနော်6လပိုင်းလုံးကဝယ်ထားတာကျွန်တော် 8,000 ပေးရပါတယ်အဲ့တော့ဒီကောင်လေးကိုတန်တယ်ထင်လားတန်တယ်ထင်ရင်လည်းဝယ်လိုက်ပါဘောနော်မတန်ဘူးထင်ရင်လည်းကျွန်တော် giveaway ပေးရလေးစောင့်ပေါ့အဲ့တော့ဒီကောင်ကိုကျွန်တော်ဘယ်ရောက်ဝယ်ခဲ့လဲဆိုရင်ကျွန်တော်ပြပြရဝယ်ခဲ့တာဘောနော်34လမ်း834ကြာကစိုင်ပါပါအဲ့တော့မွေးချင်တဲ့သူတွေတော့ကျွန်တော်ဒီမီးသီးလေးကို giveaway ဖောက်ပေးပါမယ်ပဲချိန်မှာဖောက်ပေးမလဲဆိုရင်တော့ကျွန်တော်ရဲ့ channel ကအခုဆိုရင် 3.3k subscriber ရှိရပါတော့။အဲ့တော့ကျွန်တော် subscriber 5k ပြည့်တဲ့အခါမှာမဲဖောက်ပေးသွားပါမယ်။ဝင်နာကတော့ကျွန်တော်နှစ်ယောက်ရွေးပေးသွားမှာပေါ့နော်။အဲ့တော့အရင်ဆုံးတော့ကျွန်တော်ရဲ့ channel လေးကို subscriber 5k ပြည့်အောင်တော့အရင်ကူညီပေးပါအောင်။
giveaway ကိုတော့ကျွန်တော်ကဒီ3ချက်နဲ့ကိုက်ညီရဲ့လူတွေကိုပဲဖတ်ပေးသွားမှာဖြစ်ပါတယ်။နံပါတ်1အနေနဲ့ကတော့ကျွန်တော်ရဲ့ channel ကို subscribe လုပ်ထားသူဖြစ်ရပါမယ်။နံပါတ်2ကတော့ဒီ video အောက်မှာ BK ဆိုတဲ့စလုံးတစ်ခုလေးကိုပဲ comment ပေးခဲ့ပါ။ BK မမှန်တဲ့သူတွေကိုတော့ကျွန်တော်မရွေးပါဘူး။နံပါတ်3ကတော့ဒီ video ကို like လုပ်ခဲ့ပါ။ဒီနေ့ရဲ့ video လေးကတော့ဒီလောက်ပါပဲ။ကျွန်တော်ကိုအားပေးကြတဲ့သူတိုင်းကိုလည်းကျေးဇူးတင်ပါတယ်။